င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကြီးကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဂိတ်အခွန်ငွေကိုကန့်သတ်မှုတွေကြောင့်ချင်းပြည်နယ်တောင်ပိုင်းပလဝါမြို့မှာကုန်စည်နှုန်းတွေမြင့်တက်လာနေပါတယ်။ရခိုင်ပြည်နယ်မောင်တော်နယ်စပ်ကုန်းသွယ်ရေးစခန်းကိုအဓိကဆက်သွယ်ထားတဲ့အငူမော်မောင်တော်ကားလမ်းပို့ပြီးတော့ပျက်စီးလာတဲ့အတွက်ကုန်ကားတချို့ရန်နာထားပါတယ်။သတင်းလွှာတွေထဲမှာတော့စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်ကချင်ပြည်နယ်မြစ်ကျနပုံမော်ကားလမ်းတစ်လျှောက်ကအရက်သားတွေထွက်ပြေးနေကြတဲ့အကြောင်းသတင်းပေးပို့ချက်ရှမ်းပြည်နယ်မြောက်ပိုင်းနန်းဖက်ကမှာလက်နက်ကြီးပောက်ကွဲမှုကြောင့်ပေဆုံးသွားရသူရဲ့မိသားစုဝင်တွေကိုစစ်ကောင်စီတပ်ဖွဲ့ကအရက်ကော်ဖီနိုးစီဘူးနဲ့လာရောက်နှစ်သိမ့်သွားတဲ့အကြောင်းသတင်းပေးပို့ချက်နဲ့ KNU ထိန်းချုပ်ထားတဲ့ညောင်လေးပင်ခရိုင်ထဲမှာအရက်သားနေရာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်အရက်သားတွေတေဆုံထိခိုက်မှုရှိခဲ့တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းပြည်နယ်တောင်ပိုင်းပလဲဝါမြို့နယ်ကုန်စီပို့ဆောင်တဲ့လမ်းကြောင်းပေါ်ကဂိတ်တွေမှာအခွန်ပေးဆောင်ရတာတွေကြောင့်စစ်ကောင်စီချမှတ်ထားတဲ့ကုန်စီကန့်တတ်ချက်တွေကုန်စည်နှုံးအစမတန်ဆက်လက်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်။ပလဲဝါမြို့နယ်ကခြေခံစားတောက်ကုန်အာလုံးနီးပါးကိုရခိုင်ပြည်နယ်ကတဆင့်ရေလမ်းကြောင်းကနေတည်ယူရတဲ့အခြေအနေမှာရခိုင်တပ်တော်နဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်စဉ်ကာလတုန်းကစစ်ကောင်စီဘက်ကရေကြောင်းလှမ်းတွေကိုပိတ်ဆို့ထားလိုက်တဲ့အတွက်ကုန်စီကန့်တတ်ချက်တွေကိုလက်ရှိအချိန်ထိဆက်လက်ရှိနေဆဲဖြစ်ပါတယ်။လက်ရှိပလဲဝါမြို့နယ်မှာကျောင်းနေအရွယ်ကလေးတွေအများစုဟာဖျားနာမှုတွေအဖြစ်များနေကြပြီးဆေးဝါးစရိတ်တွေလည်းအရင်ကထက်အဆမတန်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်။ပလဲဝါမြို့နယ်မှာခြေခံစားတောက်ကုန်တွေတင်မကပဲဆေးဝါးစည်းနှုံးတွေလည်းမြင့်တက်နေတာကြောင့်စစ်ကောင်စီဘက်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီတွေလည်းဆက်လက်ကန့်တတ်ထားဆဲဖြစ်ပါတယ်ရခိုင်ပြည်နယ်မောင်နှောနယ်စပ်ကုံသွယ်ရေးစခန်းကိုအဓိကဆက်သွယ်ထားတဲ့ Asia World Foundation ကအစင်းမြင့်တင်ဖောက်လုပ်ခဲ့တဲ့အငူမော်မောင်တော်ကာလန်ပို့ပြီးတော့ဆိုးရွားစွာပျက်စီးလာတဲ့အတွက်ကုံကားတချို့ရန်နာထားပါတယ်။ပျက်စီးနေတဲ့မောင်တော်အငူမော်ကာလန်တွေဟာနယ်စပ်ကုံသွယ်ရေးအတွက်အလွန်တရာအရေးပါတဲ့အပြင်စစ်တွေကနေမောင်တော်ကိုတွားရမှာအချိန်ကုန်တက်တာစီတဲ့ကုံသွယ်ရေးလမ်းဖြစ်တယ်လို့ဆိုပါတယ်။နှစ်စင်မိုးရသည်ကိုရောက်တိုင်းဆိုးရွားစွာပျက်စီးနေတဲ့မောင်တော်နယ်စပ်ကုံသွယ်ရေးစခန်းသွားတဲ့လမ်းတွေကိုအစိုးရဘက်ကပြန်လည်ပြုပြင်ပေးတာတစုံတရာမရှိသေးဘူးလို့ကာသမားတွေကပြောပါရယ်မောင်တော်အငူမော်ကလန်ဟာအရှေ့မိုင်90လောက်ရှိပြီးတော့အဲ့ဒီလမ်းကို Asia World Foundation က2018ခုနှစ်နိုဝင်ဘာလမှာကွန်ကရစ်လမ်းအဖြစ်အစင်းမြင့်တင်ဖောက်လုပ်ခဲ့တာဖြစ်ပြီး2018ခုနှစ်မေလ1ရက်နေ့မှာတော့ဖွင့်လှစ်ခဲ့တာဖြစ်ပါရယ်ပြည်သူ့ခုခံတွန်းလှန်စစ်နှစ်တာကာလအတွင်းစစ်ကောင်စီစစ်သားစုစုပေါင်းရဲ့စစ်နှစ်တက်တမ500ခန့်လုံးလောက်ဟာစစ်မေပြင်းမှာပြုံတီးခဲ့တယ်လို့အမျိုးသားညွန့်ရဲ့ဆိုရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကဒီကနေ့ထုတ်ပြန်လိုက်ပါတယ်စစ်ကောင်စီရဲ့ကြီးတက်မှခြေလင်တက်ရင်214ယင်းခြေမြန်တက်ရင်309ယင်းရှိတဲ့အတွက်အဓိကမြေပြင်တိုက်ခတ်ရေးအင်အား65,000လောက်ရှိမယ်လို့ NUG ကခန့်မှန်းထားပါတယ်တပြင်လေတက်ရေတက်နဲ့လက်ယုံတက်တွေအပါအဝင်စစ်ကောင်စီရဲ့စုစုပေါင်းအင်အား24,000လောက်ရှိနိုင်တယ်လို့အစင်ခန်စာကဆိုပါတယ်။ဒါကြောင့်ပြည်သူခုခံတွန်းလှန်စစ်နှစ်တာကာလအတွင်းရန်တူတပ်သားဘက်က3,000လောက်ကိုချိန်မုံနိုင်ခဲ့တာကြောင့်စနစ်တက်မ900ခိုင်နှုန်းလောက်ပြုံးတီးသွားတာလို့ဖော်ပြထားပါတယ်။အဲ့လိုစစ်မြေပြင်မှာပြုံးတီးတာတွေဒါမကတပ်ပြေးတွေစစ်တိုက်ဖို့ညှင်းဆန်လို့ထောင်ချခံရတဲ့တူတွေလည်းထောင်နဲ့ချီရှိနိုင်တယ်လို့ NUG ကကွယ်ရေးဝန်ကြီးဌာနကခန့်မှန်းထားပါတယ်။ပြည်သူ့ခုခံတွန်းလှန်စစ်ဟာလည်းပထမနှစ်2021ခုနှစ် 2022ခုနှစ်ကိုမဟာပြူဟာခံစစ်ကာလအဖြစ်ဖြတ်တန်းခဲ့ရပေမယ့်ဒုတိယနှစ်ဖြစ်တဲ့2022-23ခုနှစ်မှာတော့မဟာပြူဟာထိုးစစ်အကြော
าลาพี่เปียงเล่าลาเรลูสิงคันสากาสุบาร์เรแต่ในงานลงใต้ดานีเนโรปัตมานิมาสิกังสีเยสิสคันเยสคันปิโซทิสคันเนชาสังตสคันเนปิดูสิสคันด้วยเต็งสียามิดาฮะนั่นเสสิคุตาสิเคบิเมตุเดียนิมาโรสคันบังเตียคุณคู่ที่ยาสีนังเคเรลูสุบาร์เรเลสิเชิงมาโรตอลันยี่อาสุเรเปกามหาบิฮาทูสิอัตเวปินสินเนเชิงสิกังสีเยสิเยเชนิการโรมหาบิฮาคันสิกุโชจัตวาบิลูเลกากวยยิ่งหุ่นจีฐานะกับปีดูเรโกสิงคันซาติมปิอาทาบาร์เรมุ่งบินในบิลเลมิวเน่ดาวเยจียามากินบงลาวด์เดสิกังสีเดไดมันที่ระจังสิกังสีเดพอเวงไงเอาเทมเน่ที่ไกเตโซในเนลุตัวเลยเอเออาซูปูบังตะพวยริกับโยบารีเองานนี่เลสันนัยเชิงเรามาสิกังสียินดันตัวกินบงลาวด์เดเอเออาลิเซนิบาบาสิกังสีเดฮะดาวเยจียานี่มาไดมันที่เกล้าพี่บารีกินบงลาวด์เดสิกังสีเดฮะกินเอ็มยูดานลุ่มยาวีจำโรคีเอเนลีปูบังตะพวยริกับทองชาร์เรนั่นจีเลนังเงรุเนี่ยยันตันพิคับปีแทบยันสุดตัวเก็บไปปีเกเรสจะมาละลีเยนีโรงอะไรบิลเลมิโอเนี่ยลูเลียมาสกังสีเดนเคียนเอลีปูบังตะจูจ้าใจเว็บพิบวาเก็บปีปูบังตะพอรีประกาศเย็บตรงอย่างจ้าส่งเก็บไปเอรีใจเว็บมาสกังสีประกาศเลยที่ก็ตีส่งนาริชินีเดลูตอนนี้เอ็นอาจูตามวิชิตุเรียพิโอสุจะยาบียาไปน้าเซงเกียร์ละก็รอ BNI Radio เย่นี่เซงแต่เซียมเอฟเจ็บไปที่ซีเซงก็รอนี่เซงยี่มาสนอเจงยักคนนายสังอาเมนิกันเองคนนายเข้าที่สังอาเมนิจะทุ่งเรียนตัวมาเจ็บไปอคุสบีเดินลอยกูเดินสบีตัวมาบากระชิมบีเน่มีจีน่าปมอลแล้วมาปมาชีเร่จะพงยันปกูสิกาวสีเสจางรวยกาและในจีเน่ยันตันพิคบีเสจางทูตลานีเร่จะพงยันมิวนามาชีเร่ปังกาวมูเน่ลงจงเยกวนนินนักคูกาที่ด้านขันรวยทวีเดินช่างนิจาร์เร่ลุบยอบารีอติสิกูรอกระชิมเดินทานากาสมิยาเดินเสจทาบารีไอ้สิ่งก่อนสิ่งจังหาปุ๊ดหูเนี่ยไปกงล้อปากกันเนี่ยจะลาลาพี่ปีดอสิ่งจังจะลาเรื่องแรงจังใจมาแล้วเนี่ยจีนจะพิคลาเนี่ยละจังทีละคันนี่จูบีทวีปติ้งช่องเนี่ยละพี่เดลูดอพมยังทีละคันที่เอากระเข็นจีกูเปลี่ยวไปเลยโอ้ยไม่เคยน้องกับตรงอ่ะยากว่าเสียวละคุณเลี้ยงพี่นี่จ้าเลยคุณก้ามันเนี่ยกงล้อปากกันเนี่ยจะลาเรื่องสิ่งจังเลยทีนี้ที่บ้านกูเว้นบุตรลาจ้าจะลาเรื่องแรงในช่องมาเลยแต่นั่นที่ดาวชาวพี่บีจะลาเนี่ยจ้าเลยสิ่งก็คนจีเนี่ยเอี่ยอะไรตัวเราไม่อะไรคือปังเอามุนเนี่ยลงใจปังเอาจ้ากันอีวันละไหนเนี่ยไอ้เจ้าปังเอามุนเนี่ยลงใจไปกับจูบีเต็งช่องนี่จ้าพี่เต็งช่างนี่ก็ไม่ได้ชิงตัวเดียวฟังแต่ลุงตรงยังคันนั้นยังไม่ได้ชิงตัวเดียวฟังกล่าวไปกันเนี่ยสิ่งก็คนจีสิ่งอย่างที่อาจารย์เราสิ่งสิ่งก็สิ่งจังฮะพมกันละมาแต่ตลาดละมาเข้าไปเนี่ยตัวผมยามอยู่ยันนอกประกันเนี่ยสิจ้องวิญญาณลาผู้ชินีเดจวดตัวผมยามนอกไปช้ามาชีเดปังก้อมงเนี่ยลงจงจีระคันริกานิสลงชงเนี่ยริมาติ้งชงนี่จ้าบาร์เดไอ้ดิสิจ้องหามันในการนี่เลยไปกงนอกประกันเนี่ยชักควาลาได้เชิงมากงนอกแทเต็มแทแล้วลูกคอเรแล้วกุลตันยามาก็เชิญลุลายตะมดอกเกย์เย่ส่งจูเตคขังเขียดิสิจ้องเลยพี่บาร์เดและชีสิกองสิสิจ้องหาตัวผมยามมาชีเดข้าลายติลีนี่แต่ยิมาวิญญาณผู้ชินีบีรอคุณลูกวิญญาณอะไรเช่นมาแล้วเนี่ยจีบขัดใจเลยแต่ละคนไปดูเลยที่ใกล้แต่ยาชิมากูสู้ยินแล้วเป็นสิ่งที่วิญญาณอะไรเช่นมาแล้วพันสิขยามากูสู้ยินแล้วจ้ะจูบีรถทับยี่ติ้งชาวเนี่ยรับพี่เจ้าลูกและตรีมีจุดกับเจ้าบ้านเลยสิเช่นปีนี้ยาวไปนั่นพักการมาแล้วเนี่ยจีจีจะยาวเป้ากวนมุจฮาวแต่ส่งตัวเรตุยไม่ได้สู้วันเวกูสิ่งที่จะพูดกับไอ้ยักกาแฟโน้ซีบูเนี่ยลายนี่ติดตัวไปเลยถ้าเป็นแล้วเนี่ยจีกูที่อันนี้เรียกพี่เจ้าลูกและสุสวยพี่สุดตัวไปเลยที่ถ้าคนอื่นพักการอดีพี่พี่บอกไปลงมือมีมาเลยไอ้ยักษ์ตานี่ยารีกูแล้วเนี่ยจีพี่จ้าเป้พูดเรื่องสุรากรอฉันตอนนี้เดินเท้านั่นน้องน้องก็เดินเสร็จทับไปเลยฉันไปกู้ข่ายมิวเน่นำพักการด้วยมาและนาจีใจเอาปากไว้มือจังแต่สองจ้าอย่าได้มีท่าสู้วันเน่แต่ยังยาชีได้ดูดีกูสิ่งก่อนสีตาตาดีกาไอเชียตะเปลี่ยนเน่ช่วยพี่อู้กาแฟไปปีรอนนิดเดียวเปลี่ยวสู้จ้าเขยจังสงสารที่อาบาร์เร่กู้ข่ายมิวเน่นำพักการจีว่าเอาสู้ด้วยมา
อาณาติงสิกังสีจันเน่จะแอมปลองอมิวจารุเมียวเยจามาโดทีเอเนียวเยจัดโดจะได้เปลี่ยนแชมป์มูฟเชบวาเคบิโรสเตนบาลาเตยันเนมานำพักกาซีดบันจีวาจุนและนันจีจายาวปากเวเคบิโรไอยาดาตูเดตงอูทิไคแตยายาชิเคบาเลเตซองตราตูรีเยมีดาสุวินิโกตะนิงกะรีนีกะโรสิกาวซีตักกะตวายอกตุ่ยซองเคเรโลอะแตต30วินจินอะยวยชิเดอะมีมะพอโลดูเตดะแคอะมิโอตะมีตะอูกาชันตันนอซินโกอะคุโลเปียวโซทาบาเรตู่มาตี้เต็งอาเปะตะกาเปียวเดะเดะทองนีนาตี้เดะเดะตู่ปิดดามะคอกูเดะตู่เปียวดาPNLA ดิชิดาเดะตี้ตู่กะแพทโกเกลอยไปไลโฮโฮแพทติเกะเอ็ดดี้และเนจีจองเตซงตวาตูเยมีดาสุวินတွင်เนတန်ရာရရှိတဲ့တူတွေကိုတွားရောက်တွေ့ဆုံတဲ့အချိန်မှာလဲစစ်ကောင်စီတပ်သားကနေစိတ်မကောင်းဘူးလို့ပြောဆိုခဲ့တဲ့အကြောင်းစစ်ကောင်စီဝါဒဖြန့် Telegram တွေမှာထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ဖွဲ့ကနေလက်ဆောင်ပေးပြီးနှိမ့်တိမ်ပြောဆိုခဲ့ပေမဲ့နှစ်ဖက်ကဒေသခံတွေအနေနဲ့မကြည်နပ်နိုင်တဲ့အကြောင်းအသက်30အရွယ်နှစ်ဖက်ကအမျိုးသမီးကဆက်လက်ပြောဆိုထားပါတယ်အဲစစ်သားတွေလိုတော့စိတ်မကောင်းဘူးပေါ့ဒါပေမဲ့ตรุโตรุมะหอบูโลเปียนนีนังโกไอ้ดาเปโลပြောရမှာလေခင်ဗျားတို့စစ်သားအချင်းချင်းတွေပြည်သူမရှိတဲ့နေရာမှာပြစ်ကြပါဒီလိုနဲ့နဲ့ကြီးတော့ရှောင်းရမ်းတော့ပြစ်ဖယ်သူလို့ပြည်သူတွေအလုပ်လည်းမကားရဘူးလုပ်လည်းမလုပ်ရဘူးသူတို့ပြေးပြေးတဲ့လက်ဆောင်လဲသူတို့ကလို့ချင်မှာမဟုတ်ဘူးအပြစ်ကင်းမဲ့တဲ့ပြည်သူတွေဒီလိုဖြစ်သွားတယ်ဘယ်လိုဘယ်တော့ပဲလမ်းပြီးတိတ်တိတ်လို့ချင်တော့ဘူးလေတော့ဒါပဲထွက်ပြီပေါ့ဘယ်လိုများနာတော့မကြည့်ချင်တော့ဘာမှမပြောနဲ့ဘေးဖို့မပြော PSLF TNLA ရဲ့ပြန်ကြားရေးဌာနနဲ့ပြောရေးဆိုခွင့်ရှိသူဒုတိယပုံမူကြီးတားအကျော်ကတော့နှစ်ဖက်ကစီးတပန်ကြီးရွာတွင်မှလက်နက်ကြီးတိုက်ရောက်ပောက်ကွဲမှုကြောင့်အယက်တာထိခိုက်ဒေဆုံးမှုတွေဟာစစ်ကောင်စီရဲ့လက်နက်ကြီးတာဖြစ်ကြောင်းရှန်းတန်တော်ဆင့်ကိုပြောဆိုခဲ့ပါတယ်။ဩဂတ်စ်လကနေစတင်ပြီးတော့အာနာသိန်းစစ်ကောင်စီတပ်နဲ့တအံပလောင်အမျိုးသားလူမျိုးရေးတပ်မတော်TNLA တပ်တို့ကြားထိတွေ့တိုက်ပွဲဟာပုံမပြင်းထန်လာခဲ့ပြီးတော့ရှမ်းမြောက်ဒေသအတွင်းမှာနေရာ၄နေရာထက်မနည်းတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့တည်ရပါတယ်ရှင်။ကရင်မျိုးသားအစည်းအရုံး KNU ညောင်လေးပင်ခရိုင်ထဲမှာအခုရက်ပိုင်းအတွင်းအရက်သားပြည်သူတွေအပေါ်ပြစ်မှတ်ထားတဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်အရက်သား၄ယောက်သေဆုံးပြီး16ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုနဲ့ကရင်အရက်ဘတ်အဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမုံကစူးစီးထားပါတယ်။အခြေခံကျောင်းပညာရေးကိုအခမဲ့ပညာရေးစနစ်လို့သတ်မှတ်ထားပြီးမယ်။လက်ရှိမှာတော့ကျောင်းသူကျောင်းသားကလေးငယ်တွေဟာမဖြစ်မနေကျူရှင်တက်ရောက်နေရတာကြောင့်အပူငွေကြီးနဲ့အခြေအနေမှာကုန်ကျနေရတယ်လို့ကျောင်းသားမိဘတွေကဆိုကြပါတယ်။ကျောင်းသားမိဘတဦးကတော့ကလေးငယ်တွေရဲ့ပညာရေးအတွက်ကျူရှင်လက်ကလုံမန်းနေရတာကြောင့်မလိုအပ်တဲ့ငွေကြီးကုန်ကျမှုနဲ့အတူမိသားစုစာဝတ်နေရေးကိုပါထိခိုက်လာတယ်လို့တန်လွင်တိုင်းကပြောပါတယ်။ကျောင်းမှာကကြတော့စာတင်ရန်တစ်ခါနဲ့မှလူက၄60ဖြစ်နေနေဆိုလို့ရှိရင်စာဆရာမတယောက်နဲ့ကဘယ်လိုမှမနိုင်တော့ဘူးမနိုင်တော့အဲ့ဒီမှာသူတို့တင်ကြားမှုစနစ်တိုင်းဒီမှာသွားလိုလိမ့်မယ်လိုလိုက်တဲ့အတော့ကိုအဲ့ဒီမှာအဓိကအဖြစ်တော့သူကချူချင်းစိုးတာပေါ်လာလာအဲ့ဒီမှာမှသူကကျမတို့ကတက်ပြီးတော့ပြန်ခွဲမယ်ဆိုလို့ရှိရင်အတန်းနဲ့ဆရာမစီမှာချူချင်းတက်တာချူချင်းတက်တာနဲ့ရိုးရိုးချူချင်းတက်တာနဲ့တော့မတူတော့ဘူးကျောင်းကဆရာမစီမှာတက်တဲ့ကလေးတွေကတော့အော်တိုမက်တစ်သူကအမှတ်တရတက်သွားမှာပဲလေဥပမာဒီအိုးကိုအိုးကြီးပဲရသွားမယ်အဲ့လိုဒီဘက်ကလည်းဒီဘက်မှာကြားရတယ်ဒီချီချင်းမတက်နိုင်တဲ့ကလေးတွေကြတော့သူကအမှတ်ရှိနေနေတော့လည်းအတွေ့အကြုံဒီကျောင်းသားအချင်းချင်းကျောင်းသားအချင်းချင်းနဲ့မှလည်းဒီမှာစိတ်တန်းဆိုင်ရာချူတန်းမှုတွေများလာနေကျောင်းသူကျောင်းသားကလေးငယ်တွေကိုကျောင်းပြင်ပချူရှင်တင်ကြားရမှာအချိန်ကလူတန်းစားမိဖတွေအဖို့အပေါငွေကုန်ချမှုပြဿနာကိုအကြီးကျယ်ရင်ဆိုင်နေရပါတယ်စီဒီအန်ကျောင်းဆရာတူကတော့စစ်ကောင်စီလက်ထက်အချိန်ကပညာကျောင်းတွေမှာအချိန်ဘူဆိုပြီးခေါ်ယူကအခကျေးငွေတွေနဲ့တင်ကြားနေတာကြောင့်ချူရှင်တွေဟာကျောင်းထဲကိုရောက်လာသလိုကီဂျီတန်းကအစချူရှင်တက်နေရပြီမဲ့ငွေကုန်ပြီးပညာမရကြဘူးလို့ဝေဖန်တာပါအခုအစီအစဉ်ပညာကျောင်းတွေဘလောက်ဒီအခြေအနေဆိုးနေလဲဆိုရင်သူကအချိန်ဘူဆိုပြီးတဲ့ခါကျတော့ခေါ်တယ်ခေါ်ပြီးအဲ့ဒီအတွက်အချိန်ဘူကြီးဘလောက်ဆိုပြီးတော့တောင်းတယ်အခုအခြေခံဆရာမတွေလုံပုံကအဲ့ဒီအခွက်ဖြစ်နေတယ်အဲ့ဒီအချိန်ဘူကြီးရဲ့ပါဆန်ဆရာကျောင်းအုပ်ကိုပေးရသေးတယ်အဲ့အတန်းလိုက်ဆရာမကအဲ့ဒါတောင်းအုပ်ကိုပါဆန်အချုပ်ပေးပြီးတဲ့ခါကျတော့ကျန်တာကအဲ့အတန်းလိုက်ဆရာမရတာပေါ့ကျောင်းသားမိဘတွေအဆိုအရကလေးငယ်တွေရဲ့ကျူရှင်စရိတ်အဖြစ် KG တန်းကနေ Grade 12အထိကိုတလလျင်ကျက်1000ကနေကျက်3000ကျော်အထိကိုပေးဆောင်နေရတယ်လို့ပြင်ပကျူရှင်တွေမှာဘာသာရပ်ပေါ်မူတည်ပြီးတဘာသာကိုကျက်3000ကနေ5000အထိပေးဆောင်နေရတာလည်းရှိနေပါတယ်
ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။